Yamamudami Damudi Ta. Namo Dada Bhagava Dodaha Dodama Namo Dada. Dunabjama Tadawadui Uza Unya Chingo Atu Tapya Kayura Mudaido Tiyalo Zongo Kurey Manzwa Timyado Mudo Bodo Dake Piyashya A Tiro Duti Shudemyano Asomo yue, shikoja vai bhaya. Bhutandra nange sami, damandra nange sami, dangandra nange sami. Dudiyambi bhutandra nange sami, dudiyambi damandra nange sami, dudiyambi dangandra nange sami. Tadiyambi Bodhadra Nangasami, Tadiyambi Damandra Nangasami, Tadiyambi Nangandra Nangasami. Amyaso Yarana, Yabodha, Manzwa Gogwemi. Amyaso Yarana, Yajama. Manzwa Gogwemi, Miaso Yerana, Miatanga, Manzwa Gogwemi, Arana Kamanam Brimbona. Tadawa Chanda Gosei Vyavasi Ubayyambi Kinsimwi Yeye Javasi Tu Jang Dwema Tu Ein Dwema Tu Chen Dwema Tu Logan Dwema Tu Myoya Dwema Tu Nagan Dwema Yadada, Yadiva, Chanda Gose Nyevasi, Uvayambi, Kinsimwi, Nyejavasi, Tadava Mandayui, Teyadvi, Shamitaya Shivasi, Tadava Kandai, Teyake, Yenye Janjan Shivasi Taro Nalopyo Jang Dragon Apang Lutong Vinay Dati Tidra Nina Vyadiyan Dagao Suhato Dombato Gokwaya Sonsara Dagao Neta Hataka Wat Tese Gata Madagata Yenga Gata Nipi Sonto
นะเวกะตะมะนะกะตะยังกะโกฏะนิภิสังโตติละโกจิตะยางาวะโตติละโกวะโตติละโตญะติโกตะตุกังกะโตวะเมญญะสวาปิยุยอัปปมะตินะมะเมกะละโยมะโพมะสะเมญญะโตตะติติยะภิตัปปะกิสานิอะลองสงโตภิเวกิสะมะตะมะโตโก ตัมปะติธะกุสิโกงาภิเภสังอองอัธุโตมุนัยจะวาสิกงตะติอะนุตยะนะยะนะติเตตันตระโตเนตะท่องซ้ายยา69เนกุสะตะกะติตะท่องซ้องยา ခရနေတော်တော်ဆက်လေးခုနှစ်မေလ9ရက်ဇာတာပတိနေ့ညရကုန်တိုင်းဒေသကြီးလက်ကုညွတ်နေမြန်လန်9မိုင်6ပါလုံးမှာရှိတဲ့ရတနာအောင်မြေကျောင်းတဲ့အတွင်းမှာတိနေ့ညတပတ်တနာတရားအလုံးမတ္တတနာနေ့နေ့ပဲလူဖြစ်ဥစ္စလို့ဖာမြားဟောပြခြင်းလဲဆိုရင်ရသောပြန်ဤကုတ္တုပစ္စကနိဗ္ဗာန်မှာဟောထားတဲ့ဘိနတုဆိုတဲ့ရှိတယ်အဲ့ဒီတော့ ကိုယ်ကိုယ်အမြဲတည်ပြရမယ့်အချက်၅ချက်ကောင်းစီနေပြပြီးတော့တရားနာကြအောင်ကိုယ်ကိုယ်ကိုယ်အမြဲတည်ပြရမယ့်အချက်၅ချက်အချက်ဘယ်နှချက်တည်းမြဲတည်ပြရမှာနော်ဒီတရားနာကြအောင်ဒီတရားမဟောကြပနာကြသည်မြည်တရားပိုင်ရှင်းဖြစ်တဲ့မြတ်စွာဘုရားရှင်ရဲ့ဒုက္ခနာဒေါနာနာ၅ပါးရှိကြရအောင်သုဗုဒ္ဓံဂုံတော်မင်္ဂမျော ဘုဇောမြတ်တို့ဓမ္မကုံတော်မင်္ဂမျောဘုဇောမြတ်တို့ဘုဇောမြတ်တို့ရှိခိုးပါ၏ဘုရားတန်ခါကုံတော်မင်္ဂမျောဘုဇောမြတ်တို့ရှိခိုးပါ၏ဘုရားမိဘကုံတော်မင်္ဂမျော ဘုဇောမြတ်တို့ရှိခိုးပါ၏ဘုရားဆရာကောင်းတော်ဘုဇောမြတ်တို့ရှိခိုးပါ၏ဘုရားတာရောနှလုံးပြောင်းတရကောင်းအပေါင်းတို့တာရောတရားနာနေကြပါလေမြတ်ဒကာမဘောင်တရကောင်းတို့ တုံမီတရားချင်းစိတ်ကောင်းဝိညာဉ်ပါလေဆိုတဲ့သင်္ဒရာဇင်ပြိဋ္ဌာန်ပေါင်းတို့သည်ပင်စနန္တဂုဏံဖျားကုန်တရားကောင်းတကားကုန်နေမိကုန်ဖာကုန်ဆရာတခင်ယေရှုရှင်တို့၏ကျေးဇူးတော်အစုံကုန်တော်နန္ဒတွေကိုဟောနေသည်စေနေတိုင်း ညစညတိုင်းအိတ်တော်လေးတဒုရိတလေးရုတ်သေးစွာရှိခိုးလိုက်ကြကုန်ရသည်ကဲအလုံးချက်တာရဲ့အရိယာပုဂ္ဂလိနဲ့တန်ပြီးတော့တရားနာကြရအောင်ကိုကိုကိုအမြဲတတိပြရမယ့်အချက်၅ချက်အပိဏတော့ညစောပြန် เอกุตุวิสังฆาติปัมมาฮောထာတာပင်စည်းမာနိဘိက္ခုဝေဌာနာနိအပိဏံပစ္စဝကိတ္တပါတိဘိက္ခုဝေခြေသားတို့ခြေသမီးတို့ပင်စ၅ပါးကုန်သောဣမာနိဌာနာနိဣယံဌာနာ၅ခုတို့ကိုအပိဏံပစ္စဝကိတ္တပါတိမြို့သားတွေမြို့သမီးတွေအကုန်လုံးအမြဲတတိတရနဲ့ရှိနေရမယ်တဲ့ဆင်ခြင်ပေးရမယ်တဲ့အဋ္ဌိယံဝါ မိမာတွေနဲ့ဆင်ခြင်ပေးရမယ်တတိတယရှိရမယ်ပုရိသေနာဝါယောက်ျားတွေနဲ့တတိတယရှိရမယ်ဆင်ခြင်ပေးရမယ်ဂဟတေနာဝါအိယတေတောင်လူပေါ်မှာရှိကြတဲ့သူတွေအိမ်တော်ကြတဲ့သူတွေပေါ့အိယတေတောင်လူပေါ်မှာနေတဲ့သူတွေပပ္ပစီတေနာဝါအိယမထောင်ရဟန်းပေါ်မှာထမ်းဆောင်နေတဲ့အိမ်တော်မပြုတဲ့ယဟန်တော်တွေတာမဏိတွေဣလရှင်တွေယောဂီတွေအကုန်လုံးပေါ့ သူတို့တွေအမြဲတမ်းတတိတရနဲ့ဆင်ခြင်ရမယ်။အဲ့လိုဆင်ခြင်ရမယ်ချက်တရားပါလဲဆိုရင်နံပါတ်1သူများတွေဦးနေတာတွေ့ရတယ်။သူများတွေဦးနေတာမတွေ့ရဘူးလည်းတွေ့ရတယ်။တွေ့ရ
တွေ့ရတယ်နော်ချုပ်ခါးလေးကိုင်းတယ်အိုးအိုးလာတယ်နော်စရသဘောပြာတိသဘောသူများတွေအိုးနေတာကိုသိတယ်မြင်နေတယ်တဲ့အဲ့လိုမြင်တဲ့အခါမှာငါလေးတနေ့လို့သူတို့လို့အိုးရမယ်ဆိုတော့ဒုတိယမိအထားကြတယ်မတ်တမဲဖြစ်နော်သူများအိုးနေတာသာကြည့်တယ်ကိုကြတော့ဟိုမတ်တမဲကိုရာကြတော့မအိုးတယ်လို့ပါလို့နော်သူများနာနေတာတွေ့တယ်ကိုကြတော့မနာတယ်လို့ပါလို့သူများတည်သွားတာတွေ့တယ်တချို့ငယ်ငယ်လေးတွေတည်သွားတာရှိတယ်တချို့အရွယ်လေးလမ်းမှာတည်သွားတာရှိတယ်ချို့အသေးကြီးကမှလောကရဲ့ထွက်သွားတာရှိတယ်မသူတို့သာတည်သွားတာကိုကြတော့မတည်တယ်လို့ပါလို့နော်အဲ့လိုထင်တဲ့သူလည်းသူကံအားလျော်စွာတချို့အကြာကြီးနေရတဲ့လူရှိတယ်ချို့နည်းနည်းလေးပဲနေရတဲ့လူရှိတယ်တချို့လည်းလမ်းနေရတဲ့လူရှိတယ်ဒါအောင်ရင်ညွှန်းပြီးတော့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကသူများ၏ကိုယ်နေတာကိုတိတိမြင်နေရတာပဲတဲ့အဲ့လိုတိတိမြင်နေတဲ့အခါမှာငါလည်းတနေ့သူတို့လိုအိုရောင်းမယ်ဆိုတော့မိထားကြတယ်မိမထားကြနဲ့တဲ့အာအိုကမလုပ်ဘူးအိုကိုအိုရောင်းမယ်ဆိုတာအမြဲတမ်းတတိတရားရှိရမယ်တဲ့စင်ချင်ရမယ်လူပြိုနေတော့တန်တော့ပြန်တော့မန်တက်တဲ့စကားတွေအကျုံးမိစေနဲ့တဲ့တဲ့တဲ့များကိုယ့်ရဲ့နှုတ်ကိုဆောင်းရှောက်ကိုယ့်ရဲ့ကိုယ်ကိုလည်းဆောင်းရှောက်လို့ပြောတော့နော်တန်လို့ညံတော့မှမှန်တက်တဲ့စကားတွေသိပြောတယ်နော်စဉ်းခဏခဏပြောဟိုအရှင်ယောရလေအရှင်ယောရလေဒါလေးကဓာကြီးလို့ဖြစ်လာအောင်ပါလားဆိုတော့ဒီနေ့ကျရင်ဓာလေးတွေလည်းဓာကြီးလို့ဖြစ်လာတယ်နော်ဥပမာအသေးလေးအသေးလေးကုသလစာရင်းအသေးလေးရတယ်သူ့အမေတော်ရွှေလို့ဘိုက်ဘူဖင်ကောက်ကဖြစ်လာပါသူမိတော်ရှင်ရလေအမိတော်တွေ့လို့ဖြစ်လာအောင်ပါမိတော်တွေကလည်းမိတော်သိရှင်လို့ဘဘွားကြီးတွေတိတိဘဘွားကြီးတွေဖြစ်အောင်ပါဒီမှာရှိတဲ့ကိုင်လေးတွေကလည်းဦးစင်းရွယ်ဖြစ်မယ်ရဟန်းဖြစ်ပြီလို့ရှင်အဲ့ဒီရဟန်းပြူဝနေပြီးတော့ဦးစင်းတို့လိုရဟန်းလည်းလည်းရွယ်ဖြစ်အောင်ပါဦးစင်းတို့ရဟန်းလည်းလည်းဒီရဟန်းဝီပေါ့ရဟန်းဝီဖြစ်အောင်ပါဘယ်သူမှမစိုးဖြစ်ပါမယ်နော်အဲ့ဒါသူများတွေဟိုလာကြည့်တော့ငါတို့လည်းတနေ့ကျရင်ဟိုရမယ်အဲ့ဒါတတိတရားနဲ့လည်းရှိရမယ်တဲ့မအိုးမီအလုပ်တွေလုပ်တာတဲ့လူတို့ပြောတော့တန်တော့ညံတော့မှမန်တက်တဲ့စကားတဲ့မပြောမိစေနဲ့နော်အလုပ်တွေလုပ်တာစာရေးအတိုင်းပြောမယ်ဆိုရင်တော့စရတံမောမီစရဏတိတော်တိအပိဏ္ဏပစ္စဝေကိတ္တဟံငါသည်စရတံဖို့ဦးခြင်းသဘောရှိသည်အမိဖြစ်စရံဥခြင်းသဘောတရားကိုအနတ္တိတော်ဘလို့နီးနေမှမလုံမြောက်နိုင်ဘူးလို့ဣတိဤတော်ဘိဏ္ဍံပစ္စဝကိတ္တအမြဲတမ်းတတိတရားရှင်းရမယ်အမြဲတမ်းဆင်ခြင်ရမယ်တို့ဒီနေ့မဖြစ်မနေအိုမယ်သူများတွေကုသလို့တို့လည်းအိုအောင်လူပြောတော့မှမန်တက်တဲ့စကားတွေမပြောဘဲနဲ့လူပြောတော့မှတတ်တဲ့မြတ်လောကီစီဝါကြီးစီဝါကြီးစသည်ကျိုးစားသုံးနေတဲ့မြတ်လို့တရားဘာဝနာအလုပ်နဲ့လူပြောတော့လှုပ်ထားတယ်လှုပ်နိုင်တော့လှုပ်ထားကြီးကံမှတဲ့ဒီကြီးကမှသောတာကြီးစွာရတဲ့သူတွေလည်းမပါစင်နဲ့တည်းလဲဆိုတယ်နော်ဒါနံပါတ်1တတိတရားရှိရမယ်အချက်နောက်နံပါတ်2မိမိကိုယ်ကိုအမြဲတမ်းသတိပေးရမယ်အချက်ကငါနာရအောင်ပဲလို့သတိပေးရမယ်ဘာဖြစ်အောင်ပဲတဲ့သူများတွေနာနေကြတာကိုကြည့်နေချင်းကြည့်နေတာပဲမြင်နေတာပဲသူများတွေကြမ်းမာရင်မကောင်းဘူးတွေနာတယ်ခါးတွေနာတယ်ခေါင်းတွေနာတယ်အာတုရဒီခန္ဓာကိုယ်ရဲ့လေအာတုရနာကျင်တတ်တယ်ဘုသူခန္ဓာမဆိုနာကျင်တာပဲနော်အခုကျုံရတိုင်တာများရင်နားလာပြီးကျင်လာမထိုင်နိုင်တော့တမင်ကလေးထိုင်တာများရင်နားလာပြီးကျင်လာပြီးထိုင်နိုင်တော့အရိယဘုံကြောင့်ပြရနော်ဘလောက်ပဲတုံးလုံးလဲတာဝါသနာပါတယ်ဆိုတဲ့သူအိတ်ဆန်းနော်မိုးလင်းနေမိုးချုပ်အိတ်နောက်နေမိုးချုပ်ကြည့်ပြန်အိတ်နောက်နေမိုးလင်းကြည့်ပြန်အိတ်မိုက်နိုင်တော့ပါဘူးခါးတွေဘူးနောက်ကြိုးတွေဘူးဒါမျိုးတွေဖြစ်ဖြစ်နော်အရိယဘုံကြောင့်ပြရအတုနဲ့ခန္ဓာကိုယ်ကတာကျင်တဲ့အတုစိတ်မစင်ကြဘူးပူတိမ်ပုတ်တယ်ဘုသူခန္ဓာကိုယ်ဆိုပုတ်တာပဲယုတ်တဘောကပုတ်တဲ့တဘောရှိတူကြည့်စလို့ရှိရင်မဟာဗုဒ္ဓမြတ်ဆရာတော်ဘုရားကြီးကိုခန္ဓာဝင်ချတာဒီနေ့ဆိုရင်ဆယ်ရမြောက်ဖြစ်ဆရာတော်ကြီးရဲ့ဒီယုတ်ပုတ်တယ်အကြာစင်မပုတ်တင်းဘူးဆိုတော့ဒီလောက်တမာတိပညာရဲ့ဆွမ်းတို့ဆရာတော်ကြီးရဲ့ဒီဒီလောက်ကိုတမာတိကိုပညာကိုကဘာအောင်ချပြန်သူမြန်မာမှာဒါမျိုးရှိတယ်ဆိုတာဘာလို့ချက်ကြတယ်နော်ဘယ်သူမှမဆိုရုပ်မှန်တယ်ဗျာသူ
อตาริจิตวะตาโรจตารอารูบาเวชิติผู้มาสรยิกริตาได้แท้ๆมาปิวาเนเนาะเตเนี่ยส่วนชิมะนี้တော့ทุกขณะกูดูก้องนี่တော့มานี่ได้อีชูตั้งเสร็จปีมาตะนี้เราอีไม่ชูปิยอู้ขณะกูนั้นส่วนมันสกายได้สรอย่าดิมึงกูเลยเนี่ยเสรอพยาอีบะโลรีอธิษฐานอยู่ไปเลยก็ดีเนาะอปุ๊บนะเสรอพยาอีอปุ๊บมุ้ยตะเต็มมุ้ยอ๋อ อปุ่นน่ะมาตัดเสร็จแล้วพระยายปุ่นน่ะมาตัดแล้วเสร็จแล้วพระยายเนี่ยเตียรี่จักเนี่ยมึงอปุ่นน่ะนี่มาตัดสิเนี่ยจุไม่ตีกินเนี่ยไม่ก้องตะเถนเนาะไม่ก้องสกาไม่ก้องอมุมยาดิเนี่ยอปุ่นน่ะนี่ถอดตัดสิเนาะตีท้วยน่ะอปุ่นน่ะมาตัดสิเนี่ยไม่ตีกินเนี่ยอปุ่นน่ะมาตัดสิเนาะปกติเนี่ยแหละยินดีที่ตัวยินน่ะเป็นน่ะมาอปุ่นน่ะมาตัดสิเสร็จแล้วไม่ปุ่นเนาะ ဆိုတော့ခန္ဓာရတဲ့ဒီမှာနာမည်နာကြပါတယ်သူများတွေနာကြတာကိုကြည့်ပြီးတော့အော်သူတို့နာတယ်လို့ငါလည်းနာမယ်ဆိုတာတတိပြံမတ်တမဖြစ်နေကြတတိတရာရှင်ရမယ်တဲ့သူနာတယ်လို့ငါလည်းနာကိုကိုကိုမြင်တဲ့တောင်းတော်မြင်နေမယ်လို့တချို့ကဒီလိုထင်နေတာရှိတယ်နော်ဘယ်လောက်တောင်းတော်မြင်ပါလဲဆိုတော့သူပဲဖြစ်ဖြစ်တောင်းတော်မြင်မှဦးသုံးလုံးတင်မှကျိုးဆိုဘယ်လိုသုံးလုံးတင်မှကျိုးပဲဖြစ်နေလို့ ဘလို့တောင်းတော်ကြီးတဲ့သူပဲဖြစ်နေပါစေ။ဥပမာဆရာလေးချိုးလေးကြည့်ပါ။တခါတော့သူလည်းပါဆိုလာမယ်။အခုဟိုမှာကလထိုင်နဲ့ထိုင်ပြီးတရားနာတယ်နော်။ဒါကိုကိုကိုတတိယနာမယ်။ဒီဆရာလေးကဒီလိုအရွယ်ဒီလိုခန္ဓာကိုဖြစ်လာတဲ့အခါမှာဒီလိုကလထိုင်နဲ့ထိုင်ပြီးတော့တရားနာရတယ်လို့တို့တွေလည်းတနည်းကြရင်အဲ့လိုဒုဝနာခန္ဓာဝနာတရားနာဖြစ်လာမယ်ဆိုတော့ တတိတရားရှိရမယ်ဆရာတော်ဘုရားကြီးကမိန့်တယ်ဘုရားရှင်ကလည်းဒီလိုမိန့်ပြီဘုရားရှင်ကတော့ဘိနတ်တော့မှဒီလိုဟောတယ်ကိုကိုမြင်တဲ့တတိတရားပြရတယ်သူနာတယ်လို့ငါလည်းအနာမလုပ်ဘူးနာနေကြီးရှိတယ်ကျူတည်ပြီးတော့စဉ်းစားထားမယ်လို့မအိုခင်မနာခင်သာသနာတော်နဲ့ဆုံရတော့ဥပဝရတော့သူတော်ကောင်းတရားတွေထုံကနေတော့နားတဲ့ဒုက္ခတွေဥတဲ့ဒုက္ခတွေကကိုယ်မနှိမ့်ဆက်သေးပြီ တဲ့နေနဲ့များတရားအလုပ်တွေလုပ်မယ်လို့ဒီလိုစဉ်းစားထားမယ်နော်။စာရိယတ်ရဲ့ပြောမယ်ဆိုရင်တော့ဖြာတိတံမောမိဖြာတိအနတ္တိတောတိအဘိနံပစ္စဝကိတ္တ။ငါအာငါတိဖြာတိတံမောနာဖြာရခြင်းသဘောရှိပြီအမိတိဖြာတိနာဖြာရခြင်းသဘောကိုအနတ္တိတောတိဘလို့နည်းနဲ့မှမလုံမြောက်နိုင်ဘူး။နာဝနာမခန္ဓာ อิติอิโตอภินันปิสสวะกิตตะมะเมรัสสัญญาเมตุตุสสะตัตตะวะตุตริติยะชิยะเมเฉกะอาติยะอุเมตุมะรีตีตีนีราตุ่ยนีเรตุ่ยดาวะคุณะมะสั่นดะโลอะมุมะอะมันตะมะนีตะจะดาชิเรเตยะมาจ่าออกพี่โรเมจิยังซองนีดาเมือนเลยชิบะลောက်เวเมจิยังเมซองซองเมเมจิยังเมซองซองตะนี่จายเนาะเตยะมาเว အတိမိုးငင်အတိညာဦးအောင်တဏ္ဍနမြကုသိုလ်တွေလုပ်မယ်တရားတွေလုပ်မယ်နော်လူငယ်တွေဆိုဇီဝရှာမယ်လောကီကိစ္စလုပ်မယ်တရားဘာဝနာလုပ်နော်အတိယမိုးငင်အတိညာဦးအောင်တဏ္ဍနမြလုပ်မယ်လို့မရဏမရဏတံမောပိမရဏအနတ္တိတောတိအဘိနံပစ္စဝကိတ္တအာငါတိမရဏတံမောတည်ခြင်းသဘောရှိသည့်အမိတိ မရဏအနတ္တိတောတိတည်ခြင်းသဘောကိုဘယ်လိုနည်းနဲ့မှငါမလုံမြောက်နိုင်ဘူးလို့ဘိနံပစ္စဝကိတ္တမြေရန်စင်ချင်ရမယ်အမြေရန်တတိတရားရှိရမယ်တတိတရားရှိရမယ်အချက်ပဲတစ်ချက်ရှိပါရင်သုံးချက်ရှိရသုံးချက်ရှိတော့ရင်နော်ဘောဝမယ်သူများတွေဘုသူတို့ကလည်းဘောဝဦးမယ်အမတ်တမဲ့ဖြစ်နေကြပါနော်မစင်ချင်ဘူးသူများတွေနာတယ်ကလည်းနာရအောင်မယ်ဟိုမိမနာမိလုပ်တွေလုပ်ထားမယ်ကြိုးစားထားမယ်သူများတွေတည်တယ်ကလည်း တရားအောင်မယ်အတိမိုးငယ်အတိညာဟောတဏ္ဍာမြလုတ်တွေလုတ်ထားမယ်ဆိုပြီးတော့တတိတရားရှိရမယ်လို့ဒီလိုဆိုတယ်။နောက်နံပါတ်၄ချက်ကငါရဲ့ပြီးပါတဲ့အရှင်မျိုးတွေသားချင်းတွေအကုန်လုံးနဲ့ခွဲရအောင်မယ်လို့ဒီလိုဆင်ခြင်ရမယ်။တပ္ပိဟိပိပိယိမနာပိဟိနာနာဘာဝဝိနာဘာဝတိ တဗ္ဗေဟိမိပိယေဟိမနာပိဟိနာနာဘာဝဝိနာဘာဝတိအဘိနံပစ္စဝေနိတဗ္ဗံငါအချစ်ခင်သူတစ်သက်သူအလုံးလုံးနဲ့ရှင်ကွင်းကွင်းမှုတိကွင်းကွင်းမှုဖြစ်ရမယ်။ဉာဏ်နဲ့ဆင်ခြင်ကိုချစ်ခင်တဲ့သူတွေဤကုံမောင်နှမတွေ
ဖြစ်တယ်မိတယ်ဆွေမျိုးတွေအကုန်လုံးနဲ့ဇနီးတွေခင်မုန်းတွေအကုန်လုံးနဲ့ရှင်ွယ်လဲကွယ်နိုင်တယ်တီွယ်လဲကွယ်နိုင်တယ်အဲ့ဒါကိုကစင်ကြင်ထားရင်သတိတရားရှိတိုင်းရှင်ွယ်ကွယ်နေတဲ့အချိန်မှလည်းခဏနေရှိတယ်တီွယ်ကွယ်တော့ရင်လည်းခဏနေရှိတယ်အားမေးစေဖောင်းတင်းနေတဲ့ဒီလိုအမြဲနဲ့နေရာမဲ့လို့တင်းနေကြတယ်တင်းလို့မရဘူးတင်းနေကြရင်သူမကွယ်ကိုကွယ်ကိုမကွယ်သူကွယ်အကုန်လ
မခွဲရသေးပြီမာနော်ချစ်ချစ်ခင်ခင်နေမယ်နော်တူတူတူဆောင်ရပြီမယ်ဒီလိုတတိတရားရှိရမယ်လို့မြတ်စွာဘုရားရှင်ဒီလိုမိတ်တောင်းတပံကားချက်ကတော့ကမ္မတကောမိကမ္မတာယာတော့ကမ္မယောနိကမ္မပန္တုကမ္မပရိတရဏောယံကမ္မကရိတာနိမိကလျာဏဝါပပကံဝါတတတာယာတော့ဝိသံမိတိအဘိနံပစ္စဝကိတပံငါသည်ကံတလျင်မိမိဥစ္စာရှိသူကံအမွေခံသူကံတလျင်အကြောင်းရှိသူကံတလျင်မိစေရှိသူကံတလျင်လေးလျောင်းရာရှိသူဖြစ်သည်အာပြုသည်မကောင်းသောကံကောင်းသောကံ၏အမွေခံဖြစ်ရမည်လို့အမြဲတမ်းဆင်ခြင်ရမည်တနေ့ကျရင်ခုနောက်ပါမှာကောင်းကံမကောင်းကံပဲပါပါလေနော်ကောင်းတဲ့ကံနဲ့မကောင်းတဲ့ကံပဲပါပါဘယ်လောက်ပဲသံသမီးတွေရှင်မျိုးတွေပုံများတယ်ပြောပြောပစ္စည်းတွေပုံများတယ်ပြောပြောဇာတုအနာဘာဝတွေပုံများတယ်ပြောပြောဝိုင်းဝန်းလည်နေပါတယ်ပြောပြောတည်ဘသူမှခုနောက်ကမလိုက်နိုင်တော့ဇနီးလည်းမလိုက်နိုင်ခင်မောလည်းမလိုက်နိုင်အကိုလည်းမလိုက်နိုင်အမလည်းမလိုက်နိုင်ဘူးမှမလိုက်နိုင်ဒါကြောင့်ရှင်းစစ်တော့ကြည့်ကြည့်ရေးထားတာရှိတယ်အနိယလိုဒေဇာသောအခါခုနောက်ကိုကပါမြန်ပါမပစ္စည်းစုစုတခုမပန်းဥပြူထားကံများသူတို့ပါအနိယလိုဒေဇာပြီဆိုရင်လည်းခုနောက်ကိုပါလို့ပါမလဲဆိုရင်အနိယလိုဒေဇာသောအခါခုနောက်ကိုကပါမြန်ပါမပစ္စည်းစုစုတခုမပန်းဥပြူထားကံများသူတို့ပါကုပြုတယ်ကောင်းကံမကောင်းကံဒါတွေပဲပါမယ်တဲ့လဲကိုယုံသွားတဲ့နွားနှကောင်ရဲ့နှစ်ပါးလဲပင်းရမပြတ်ကပ်ပြီးတော့ပါလာတယ်။ဒီဘူထဲမှာသွားနေတဲ့လူရဲ့နောက်ကအရေးဟန်တကောက်ကုန်နဲ့ကုနောက်ကိုကပ်ပြီးတော့ပါလာတယ်။ကိုလှုပ်ခဲ့တဲ့ကောင်းတာမကောင်းကံအဲ့ဒါတွေအကုန်လုံးကကိုသွားနေရပါလာမယ်တဲ့။ဒါကြောင့်အသက်ရှင်တော့မှမကောင်းမှုမှန်သမျှတဏ္ဍသမျှရှောင်းကောင်းမှုနဲ့မှန်သမျှတဏ္ဍသမျှဆောင်းစည်းတတ်ကိုဖြူစင်အောင်ထားမတည်ခင်လေးကဒီနေ့ကျရင်ခွဲရမယ်ဒီငါတရားအောင်မယ်လို့အများရန်ဆင်ခြင်တာတဲ့အဲ့ဒီအခါမှာကိုနောက်ကကောင်းကံမကောင်းကံဒါတွေပဲလိုက်လာနိုင်တယ်မကောင်းတဲ့ကံတွေမလိုက်နိုင်ဘူးကောင်းတဲ့ကံတွေလိုက်နိုင်တယ်တဏ္ဍာကွဲကံတွေကိုဆင်ခြင်တာနှလုံးသွင်းတာဖြူစင်အောင်လုပ်တာလို့ဒီလိုဆိုရင်နော်အများရန်တတိတရားရှိရမယ်ချက်၅ချက်ချက်ပဲတစ်ချက်နဲ့တောင်မြတ်စွာဘုရားအဘိနတော်အများရန်ဆင်ခြင်ရမယ်အများရန်တတိတရားရှိရမယ်ချက်၅ချက်โอนาตีกล้วยโอนาตีกล้วยกันน่ะด้วยอเมนตริศีอเมนตีไรชูโอ้อาเมนไม่ผิดมันเองการุณีตะนี้โอลาจายามะโอเกมาปิโรมามันนี่ไม่ตะเนตะเนตะเนี่ยสิบยาวนี่เนาะปิโรมาอลุติลุถาเตียะลุติสระตะชูอเตจีมาลุมะอเตจีมาลุมะโลပြောจาเตียะอเตไม่จีเกลุมาเนาะอเตจีขันนะโกอเซมะเปียโรตะเนี่ยถ่ายตะโนมาถ่ายนะเนี่ยตะเนี่ยตีตะโนมะเนไนเนาะเนาะစီဝါလုပ်တဲ့ဒီတိုင်းပဲငယ်တော့လုပ်ပါဒါတရားလုပ်တဲ့ဒီတိုင်းပဲငယ်တော့လုပ်နော်ဆိုတော့ခုခုကိုအပြဲတဲ့တတိပေးရမှာငါတတိကြိမ်ပူရမှာဟိုကင်လုပ်တယ်လုပ်တာစူးစမ်းထားတော့ငါတတိကြိမ်နာရမယ်သူများနာတယ်ငါလည်းနာမနာခင်ငါအလုပ်တွေလုပ်ထားမယ်တရားတွေလုပ်ထားမယ်စူးစမ်းထားမယ်လုပ်နိုင်တော့လုပ်ထားမယ်ဆိုပြီးတော့ဒီလိုတတိတရားရှိပြီးတော့ဆင်ခြင်ရမယ်တဲ့တတိကြိမ်ငါတည်ရမယ်မတည်ခင်အတိမဟုတ်ခင်အတိညာဟောလုပ်ထားမယ်တတိကြလို့ရှိရင်ငါချစ်ခင်တဲ့သူတွေနဲ့ဒီကွဲကွဲရနဲ့ရှင်ကွဲလဲကွဲရနိုင်တယ်အဲ့ဒီခါကျရင်အားလုံးနဲ့ဒီကွဲကွဲရင်လည်းခန္ဓာရှိအောင်ဝင်မယ်ရှင်ကွဲကွဲရင်လည်းခန္ဓာရှိအောင်ဝင်မယ်ဆိုပြီးတော့ဒီလိုနှလုံးသွင်းထားမယ်တတိကြရင်အားလုံးသူမကွဲကိုကွဲကိုမကွဲတဲ့ကွဲကွဲရမယ်တဲ့ဒီလိုဆင်ခြင်သားလို့ရှိရင်ကွဲရတဲ့အချိန်ခါကျလို့ရှိရင်ခန္ဓာရှိတယ်လို့ဒီလိုဆိုနော်ဟိုနာဒီကွဲကန့်တဲ့ကန့်တဲ့တွဲဆိုတာကောင်းကံမကောင်းဘူးအဲ့ကိုပြုတ်တဲ့မြကောင်းကံမကောင်းကံကိုနောက်ကိုတောက်လျှောက်ပါမယ်ကောင်းကံတွေပါအောင်မကောင်းကံတွေမပါရတဏ္ဍာရီတိတိတိယတိရှင်ကနေစပြီးတော့ကိုယ်နဲ့ဆောင်းလျှောက်လက်ကိုယ်နဲ့ဆောင်းလျှောက်စိတ်ကိုယ်နဲ့ဆောင်းလျှောက်ပြီးတော့နော်တုတ်ကြီးနဲ့ကြိုးစားလောကုတ္တရာနဲ့ကြိုးစားပြီးတော့ဒီဘဒီယုတ်ဒီခန္ဓာနဲ့ဒီလားဖြင့်ပြုစင်သောကိုယ်တမာတိဖြင့်တည်ကြည်သောစိတ်
ဒီညာဖြစ်စဉ်ညာနိုင်စံသောအဋ္ဌညာနေရမြို့တရားတို့တရားမြတ်တွေအများများရှိနိုင်တဲ့ကုရောကောင်းတွေဖြစ်နိုင်ကြပါစေကုန်သတည်း ကေမေတ္တာဘုရားဝေကလေးဆိုပြီးတရားသင်ကြရအောင်သတ္တလောကတ္တလူနံမြမတွေ อิมิโตมาจีมาตะลีนิพพานยองจองตรอกองเตียรฤยนิพพานยองจองตรอกองเตียรฤยกบาติเตญญะท้นปะไนปาสีกุมเมเกสังเววิสิตวะตุเมกายันตุปานิโนวิงเกสังหันเววิสิตวะอุสงตุเมกะกงปะวิ ปานิโนญาณะตองตองตัตตวะปองสวะตออาลันโตญาณะปริตตะอะปองตระกองตุติกุมเมกันนิพพานยองจองที่กองหมอเตวิงกันลังกองแลญินแลยุลละโซจินสุจีตะโกวิวิสิตตวะช่องช้าเพจีฤยตุเมกันนิพพานยองจองที่กองผิดเตปะกิณชิตันที่มันโกอุสงเปียงๆมั่นๆยันตุไลตวะได้จะมาสิกงตะติ อันนี้ได้กระทำโดยเตียนหวนเสียอักกะสียอมนามธรรมจะต้องดีแล้วเวกุมเมกันนิพพานยองจองที่กองหมอเตวิงกันละกองและญินและยุนะโซจินสุจีตะโกวิวิสิตวะช่องช้าเพจีฤยตุเมกันนิพพานยองจองที่กองผิดเตปะกิณชิตันที่มันโกอุสงเปียงๆมั่นๆตุเมกะโก อาลันโตเตยนะปริตตะอะปังตระกองตุโกนิพพานยองจองที่กองโกก้องหมอนสอนผู้ส่งไปในฤทธิ์เตยอบอญญะสุสงมณีฤทธิ์อุเซนโกไรกะเลยนิพพานยองจองที่กองโกก้องสอนไล่ตั้วในแต่ปกติปวีปุญญะก้องสอนมะติพิญญาวาสีกองตะดี Alors que c'est bien, tiens, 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 t